ကုန်းမောင်မင်းဆက်ဆက်တဆက်ရှိပါတယ်အဲ့ဒီထဲမှာကောင်းတဲ့ရင်တွေမှုပြန့်ပြီးတိုင်းပြည်ကိုတာယာဝပြောင်းအောင်ဆွမ်းဆောင်နိုင်တဲ့မင်းတွေရှိခဲ့တယ်လို့တိုင်းပြည်နဲ့ပြည်သူကိုမငဲ့ပဲအာဏာတစ်ခုတည်းကိုသာကြည့်ခဲ့တဲ့မင်းတွေလည်းရှိခဲ့ပါတယ်ပကံကြောက်ဖြုံဦးတလုံးဆိုတဲ့ငငယ်တုန်းကကြောက်ရွံ့ကရှိပြီးချက်တိုက်ငှက်ပြက်ဂျိုးထောင်ငှက်ထောင်ဝါသနာကြီးတဲ့ပကံမင်းဟာတိုင်းပြည်ကြီးရာကိုစိတ်ဝင်စားပဲမင်းတို့မင်းသားနဲ့ကနောင်မင်းသားတို့ဥဆောင်တဲ့လွှတ်တော်ကိုလွှတ်အပ်စီရင်စီခဲ့ပါတယ်နောက်ပိုင်းမင်းတို့မင်းနဲ့ကနောင်မင်းကပုံကန်ခဲ့ပြီးမင်းတို့မင်းနန်းတက်လာခဲ့ပါတယ်ပကံမင်းကညီတော်မင်းတို့မင်းကိုညီတော်ဘရင်ကြာကြာလှုပ်ချင်ဂွေးကိုလုံအောင်ထိမ့်ကွယ်လို့မှာတော်မူခဲ့ပါတယ်။ပကံမင်းကြီးမှာခဲ့တဲ့ဂွေးလုံအောင်ထိမ့်ဆိုတာကရောမင်းကြီးဦးဖုလိုင်ရဲ့ရောက်ခမတော်ဆက်သူဝင်းရှင်တော်မဟာမင်းကြီးမင်းလာတိဟသူဘွဲကံမကွေးမင်းကြီးဦးကြောက်ကိုရင်ညွန်ပြောဆိုခဲ့တာပါ။ဒီတခါတော့မိမိကိုယ်ကိုတည်တံအမိတ်ချမှတ်ခဲ့တဲ့မကွေးမင်းကြီးဦးကြောက်အကြောင်းကိုဘုဒ္ဓတဖြစ်ပွဲပြောပြပေးသွားမှာဖြစ်ပါလေ။ကျွန်တော်နာမည်ကျော်စွာပါမကွေးမင်းကြီးဟာတာယာဝတီမင်းကြီးစိတ်ပေါက်ပြန်သွားတော့ပကံမင်းကိုထိနှံရရှိစေဖို့ကူညီပေးခဲ့သူဖြစ်ပါတယ်။မင်းတို့မင်းကပကံမင်းကိုတိုက်ခိုက်တော့လဲအမရပုရမြို့အတွင်းကနေပြီးမင်းတို့မင်းကိုကူညီပေးခဲ့ပြန်ပါတယ်။မြင်ကုန်းမြင်ကုန်းနိုင်ရေခင်းမှလည်းမင်းသားညီနောင်ဘက်ကနေကူညီပေးခဲ့ပြန်ပါတယ်။ဘရင်သားတော်မြင်ကုန်းမင်းသားကခမဲတော်ပြီးရင်သူကဘရင်ဖြစ်ရှင်ခဲ့ပါတယ်။ဒါပေမဲ့အလောင်းမင်းတရားကြီးကငါသားကြီးတွေအစံတိုင်းမင်းပြုတ်ရကြလို့မှားချခဲ့တဲ့အတိုင်းမင်းတို့မင်းကလိုက်နာကျင့်သုံးခဲ့ပါတယ်။ဒါကြောင့်သားတော်မဟုတ်ဘဲညီတော်ကနောင်မင်းသားကိုအင်ရှိရထားခဲ့တာပါ။ဒီတော့မြင်ကုန်းမင်းသားကလည်းသူ့ဘရင်ဖြစ်ဖို့ရဘာထွေးတော်အင်းရှိဆန်ကနောင်မင်းသားကြီးကိုလှုပ်ကြံနိုင်ခဲ့ပြီမဲ့ခမဲတော်ကတော့လှုပ်ကြံခွင့်မရခဲ့ပါဘူး။ဘာထွေးတော်အင်းရှိဆန်မင်းသားကြီးကိုတပ်ဖြတ်ပစ်လိုက်တော့ကနောင်မင်းရဲ့သားတော်ဗရင်မင်းသားဟာမခံမရနိုင်ဖြစ်ပြီးမင်းတို့မင်းကြီးကိုပုံကံမာတော့တယ်။တကယ်လို့အင်းရှိဆန်ကနောင်မင်းသားကြီးသာလှုပ်ကြံမခံရရင်အင်းရှိဆန်ကရှင်ဘရင်ဖြစ်လာပြီးဗရင်မင်းသားကအင်းရှိဆန်ဖြစ်လာမယ်သူပါ။အဲ့ဒီအချိန်မှာပဲဖခင်လှုပ်ကြံခံလိုက်ရတော့သူ့ရဲ့ရှင်ဘရင်အိမ်မက်ကလည်းပျောက်ကွယ်သွားပြီးသူ့ရဲ့ရက်တိမှုပါမသေးချာမရေရာတော့ပါဘူး။ဒီပုံကံမှုကြီးကိုနန်းတွင်းကနေပြီးမကွေးမင်းကြီးဦးကြောက်ကလှစ်ဝက်စွာနဲ့ရိတ်ခါတွေထောက်ပံ့ပေးတယ်လို့ဆိုပါတယ်။နောက်ပိုင်းရေတော်ပုံတွေပြီးစီးသွားတော့မကွေးမင်းကြီးကတပုံပထေမင်းသားတို့ဘက်ကနေစားနဲ့ရိတ်ခါတွေထောက်ပံ့ကူညီခဲ့တယ်ဆိုတဲ့အမှုကြီးပေါ်ပေါက်လာခဲ့ပါတယ်။ဒါပေမဲ့လည်းမကွေးမင်းကြီးကရွံ့ကြောက်တုန်လှုပ်တာတွေနည်းနည်းမှမဖြစ်ခဲ့ပါဘူး။မင်းတို့မင်းတရားကြီးကလည်းသူများပြောတိုင်းယုံကြည်တော်မမူဘဲနဲ့အမှုမှန်ဖြစ်စေဖို့အတွက်မကွေးမင်းကြီးကိုရှေ့တော်ခေါ်စေပြီးမူးမက်ပူပါဆုံရနဲ့ရှေ့မောင်မှာကိုယ်တိုင်ဆစ်ဆဲတော်မူခဲ့ပါတယ်။မကွေးမင်းကြီးကလည်းကွယ်ဝှက်တာတွေမရှိဘဲနဲ့ဟုတ်မှန်ကြောင်ဝန်ခံတော်ဦးတင်လိုက်ပါလေ။ဒီတော့မင်းတို့မင်းကြီးကကောင်းပြီအမတ်ကြီးဟာလွတ်တော်တရားသူကြီးလည်းဖြစ်တယ်။အမတ်ကြီးရဲ့အမှုကိုအမတ်ကြီးကိုယ်တိုင်စီရင်ချက်ချမယ်လို့မိန့်တော်မူလိုက်ပါလေ။ဒီတော့မကွေးမင်းကြီးကသူ့ရဲ့အမှုကိုသူ့ကိုယ်တိုင်တရားသူကြီးနေရာမှာရှက်တည်ပြီးဒီလိုစီရင်ချက်ချလိုက်ပါလေ။တပုံရန်သူကိုစားနဲ့ရိတ်ခါတွေထောက်ပံ့တော်သူဟာမြို့ကိုကြော်တော်အမှုဖြစ်တာကြောင့်တက်ရှိတက်မဲ့ပစ္စည်းဥစ္စာအလုံးကိုသိမ့်စေ။ယာရုစည်းစိမ်ကိုနှုတ်သိမ့်စေ။တဆွေလုံးတမျိုးလုံးကိုလည်းမီးလောင်တိုက်သွင်းစေမိမိကိုယ်တိုင်လည်းတက်စီဆိုပြီးအမိန့်တော်ချမှတ်လိုက်ပါလေဒီစီရင်ချက်ကြောင့်မင်းတို့မင်းကြီးအားအားတင်သွားပြီးဒီလိုမိန့်တော်မူခဲ့ပါတယ်အမိန့်တော်ကတော့မင်းကြီးဟာမင်းဆက်ဆက်အမှုတော်ရှိခဲ့တဲ့အတိုင်းဂုံလူရှိသည်မိမိကိုယ်မှာပြစ်မှုရှိတော်ကိုလည်းမထိတ်မချမ်းပဲဟောက်မှန်တဲ့အတိုင်းတင်လျှောက်တယ်ရှေးထုံရှေးဆန်စာတန်းစာလာရှိတဲ့အတိုင်းစီစဉ်ယာရုကိုမငဲ့ကွက်အသက်နဲ့တကွာဆုံးရှုံးစေဖို့ရဲရဲဝံ့ဝံ့မှန်ကန်ရာတရားလမ်းကြောင်းရှိတဲ့အတိုင်းစီရင်ချက်ပေးကြောင်းရှောက်ဝင့်တဲ့ဂုံလူရှိပေတယ်ဒီလိုဖြောင့်မတ်တဲ့မင်းကြီးကိုသူစီရင်ချက်ချတဲ့အတိုင်းမပြုတ်မစီရင်ထိုက်ပြီးမင်းကြီးကသူ့ရဲ့အသက်စီစဉ်ကိုစိုးရိမ်နေတဲ့အတွက်ကြောင့်သာနီးရတာကိုခိုတော့အရာဖြစ်ချေတယ်။ဒါကြောင့်တတ်တော်ရှိမင်းကြီးယာရုကိုချိမြောက်တော်မူလိုက်တယ်လို့မိန့်တော်မူပြီးကြောက်စီတောင်းဝေးကိုတနာတော်မူလိုက်ပါတယ်။အမျော်မြင်ရှိတဲ့မင်းတို့မင်းကြီးရဲ့စိတ်ထားပြေဝမှုကြောင့်အသက်မခံလိုက်ရပါဘူး။အမှုရဲ့ဖြားပိုင်းကိုမရှုဘဲနဲ့အရင်မြစ်ကိုလိုက်ပြီးတော့ပြစ်မှုထင်ရှားလေတိုင်းလဲအပြစ်မပေးအပ်ဆိုတဲ့တာရကားတရဲ့အနေနဲ့ရာဇဝင်တနေရာမှာပညာစင်မီတစ်ခွက်လင်းလက်ခဲ့တယ်ဆိုတာကိုတင်ဆက်လိုက်ရပါတယ်။